ကျောင်းမိတ်ကလေးတွေမှာတထားစင်းတချို့မိတ်ကလေးတွေမှာဆယ်ယောက်တချို့ဟာ၈ယောက်တချို့ဟာ၆ယောက်အဲ့တော့ဘုန်းကြီးဗျမ်းမြကြီးနဲ့တွေ့ကြည့်တာမိတ်ကလေးတယောက်ကိုဘယ်နှစ်ယောက်လဲ၈ယောက်၈ယောက်မွေးတယ်နော်မွေးစလင်တယောက်မှာတည့်ရွေးမရကလေးယောက်ယူခွင့်ရှိတယ်ဆိုတော့၈လေးလီ၃၂ယောက်တအိမ်ထဲမှာပွားတာနော်၃၂ယောက်ဒါမြေဗုဒ္ဓဘာသာဘယ်နှစ်အိမ်လိုက်မှမိလဲပြောဘယ်နှစ်အိမ်
ဆိုရင်1920ခုနှစ်ကဗမာပြည်မှာမွတ်စလင်ရဲ့800လုံးရှိတယ်2020ခုနှစ်မှာဗမာပြည်မွတ်စလင်2000လေးရာလုံးဖြစ်သွားပြီဒါမြင်သူတို့တိုးပွားရာလုံးမများဘူးလားများလားသူလဲတိုးကိုလဲတိုးတိုးတာချင်းတူရင်800ကမတည့်အောင်နော်လူဦးရေကများလားမရှိရာလုံးကမတည့်အောင်ဒါပေမဲ့သူက20နှစ်ရာလုံးဆိုတော့သူ14ရာလုံးမပို့ဘူးလားပို့လားနောက်ထပ်နှစ်40เนาะ တို့မိန်းကလေးကိုလည်းဒီလိုမွေးခမ်းတယ်လို့ဗုဒ္ဓဘာသာတွေကမိန်းကလေးတွေကိုလည်းရားတလောက်ယူခိုင်းတယ်သူကရိုးရိုးမိန်းကလေးတယောက်ရရင်ဘလောက်ရက်ွက်လူကြီးသမီးရရင်ဘလောက်ဗိုလ်မှုသမီးရရင်ဘလောက်ဖခင်ကောဘကသမီးရရင်ဘလောက်အဲ့ဒါဘာလဲဆိုတော့ဒီကမိန်းကလေးလည်းယူတယ်ဟိုကမိန်းကလေးလည်းယူတယ်ယူပြီးရင်များများမွေးမွေးတော့လူဦးရေမတိုးနဲ့တိုးလားဒါတို့ရဲ့အတုံးနှုတ်နဲ့ပြောရင်တားဖောက်သာသနာပ
ဒီလိုမျိုးဖြစ်သွားတော့ဘုရားရှင်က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 ဘ